ဘက်ခန်းကထောင်ကန်ဘောကန်တင်လိုက်ပါတယ်အဝေးကိုရောက်မသွားပဲမူးညက်စီရောက်လာခဲ့တယ်ဒါဟာသူဆောင်စားနေတဲ့အခိုက်အတန့်ဖြစ်လာမလားရီယယ်မက်ဒရစ်ကိုရောက်ပြီး3လအကြာမှာတော့ဆန်တီယာဂိုတယောက်ပွဲထွက်လူစရင်းမှာပထမဆုံးအကြိမ်ပါဝင်ခွင့်ရခဲ့ပါတယ်ဘက်ခန်းဇီဒန်နဲ့ရိုနယ်ဒိုတို့လိုကနဝင်ကစားသမားတွေနဲ့အတူသူရင်ဆိုင်ရမယ့်ပြိုင်ဘက်ကတော့အင်အားကြီးဗလင်စီယာအသင်းပဲဖြစ်ပါတယ်ပွဲကစားနေစဉ်မှာဘက်ခန်းစီဘောလုံးရောက်လာပြီးဆန်တီယာဂိုစီကိုအဝေးဘောလမ်းပေးလိုက်ပါတယ်ပိုကောင်းတဲ့နေရာမှာရှိနေတဲ့ရာဦးကိုပေးရမယ့်အစားဆန်တီယာဂိုကသူ့ကိုယ်သူတက်တည်ပြချင်တာကြောင့်ဘောလုံးကိုတကိုယ်တော်ဆွဲပြေးပြီးကွင်းပြင်ကိုကန်ထုတ်မိလိုက်ပါတယ်နောက်တစ်ကြိမ်ဘက်ခန်းပေးလိုက်တဲ့ဘောလုံးကိုလည်းပြိုင်ဘက်ကကြားဖြတ်လူယူသွားခဲ့ပါတယ်စိတ်လောသွားတဲ့ဆန်တီယာဂိုဟာပြိုင်ဘက်ကစားသမားကိုအပြင်းထန်ဖြတ်ထုတ်လိုက်တာကြောင့်လဲကျသွားခဲ့ပါတယ်ဒိုင်လူကြီးကအနီးကပ်ပြပြီးထုတ်ပယ်လိုက်တာကြောင့်ဆန်တီယာဂိုတယောက်ကွင်းထဲကစောစောစီးစီးထွက်ခွာခဲ့ရပါတယ်နီးပြကသူ့အစားဂါဗင်ကိုလူစားလဲထည့်လိုက်ပါတယ်ကွင်းထဲရောက်ပြီးမကြခင်မှာပဲဂါဗင်ဟာပြင်းပြင်းထန်ထန်ဖြတ်ထုတ်ခြင်းခံခဲ့ရပါတယ်အဲ့ဒီနောက်ဘက်ခန်းကန်တင်ပေးလိုက်တဲ့ဘောလုံးကိုဂါဗင်ကခေါင်းတိုက်ပြီးဂိုးသွင်းယူလိုက်တာကြောင့်အသင်းကတကိုးအသာနဲ့ဥဆောင်နိုင်ခဲ့ပါတယ်ဒါဟာသူ18နှစ်ပွဲကစားပြီးမှရတဲ့ပထမဆုံးဂိုးပါနောက်ဆုံးမှာတော့ရီယယ်မက်ဒရစ်ကပွဲကိုအနိုင်ရရှိသွားပါတယ်ဆန်တီယာဂိုကတော့စိတ်ပြက်လက်ပြက်နဲ့ကွင်းထဲကထွက်လာပြီးဘားတစ်ခုမှအရက်တောက်ရင်အချိန်ကုန်ဆုံးခဲ့ပါတယ်နောက်တနေ့မနက်မှာသူနိုးလာတော့နော်ဝေးကိုသွားမဲ့အသင်းရဲ့လေရင်ကိုလွတ်သွားမှန်းသိလိုက်ရပါတယ်ချစ်သူနဲ့အကြီးကျယ်စကားများပြီးနောက်မှာတော့သူဟာနောက်ဆုံးကျန်တဲ့လေရင်ကိုအတင်းအကျပ်လိုက်စီခဲ့ရပါတယ်အေးဆက်လာတဲ့နော်ဝေးနိုင်ငံကိုရောက်တဲ့အခါအသင်းရဲ့စွမ်းဆောင်ရည်ကလည်းကျဆင်းနေပါတယ်နောက်ကျမှရောက်လာတဲ့ဆန်တီယာဂိုကိုနီးပြကဒေါသတကြီးစုပူပြီးတပွဲလုံးအရန်ခုံမှာပဲထိုင်ခိုင်းထားခဲ့ပါတယ်အခြေအနေတွေကတော်တော်လေးဆိုးရွားနေပြီလို့သူ့ရဲ့အေဂျင့်ကသတိပေးလာပါတယ်သူ့မှာဒဏ်ကြေးအမြောက်များပေးဆောင်ဖို့ဖြစ်လာပါတယ်ဆန်တီယာဂိုကသူ့အေဂျင့်ကိုဒေါသတကြီးတုံ့ပြန်ခဲ့ပြီးနောက်ဆုံးမှာတော့သူတို့နှစ်ဦးလမ်းခွဲလိုက်ကြပါတယ်အိမ်ပြန်ရောက်တဲ့အခါမှာလည်းသူ့ချစ်သူက UK ကိုပြန်သွားပြီဖြစ်ကြောင်းသိလိုက်ရတာကြောင့်ဆန်တီယာဂိုတယောက်ပို့ပြီးဒေါသထွက်ခဲ့ရပါတယ်တစ်ဖက်မှာလည်းဂါဗင်တယောက်ဘားကအိမ်ပြန်လာတဲ့အခါသူ့အိမ်ဟာအသိမ်းခံလိုက်ရပြီဆိုတာသိလိုက်ရပါတယ်။သွားစရာနေရာမရှိတော့တဲ့ဂါဗင်ဟာဆန်တီယာဂိုစီမှာဖြစ်တက်လာနေပါတယ်။သူတို့နှစ်ယောက်ဘောလုံးကန်ရင်းစကားပြောနေကြစဉ်မှာပဲဆန်တီယာဂိုဟာဘေးနားကစပေးတစ်စီးကိုတိုက်မိပြီးဖနှောက်မှာဒဏ်ရာရသွားခဲ့ပါတယ်။နီးပြကသူ့ကိုဘယ်မှမသွားပဲအိမ်မှာပဲအနားယူဖို့အမိန့်ပေးပါတယ်။ဒါပေမဲ့မကြခင်မှာပဲဂါဗင်ကသူ့ကိုစိတ်ပြေလက်ပြောက်ဖြစ်အောင်ဘားကိုခေါ်သွားပြန်ပါတယ်။အဲ့ဒီမှာ TV တင်ဆက်သူအမျိုးသမီးတစ်ယောက်ကဆန်တီယာဂိုကိုသတိထားမိသွားပြီးသူနဲ့အတူအချိန်ဖြုံးခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ဂါဗင်ရဲ့ခြေစွမ်းကချန်ပီယံလိမှာတက်လာပြီးဘာစီလိုနာကိုတောင်အနိုင်ရအောင်ကူညီပေးနိုင်ခဲ့ပါတယ်။ဆန်တီယာဂိုရဲ့ဒဏ်ရာကလည်းတဖြည်းဖြည်းတက်တာလာပြီးခြေထောက်ကအကာအကွယ်ကိုချုပ်လိုက်နိုင်ပါပြီ။တနေ့မှာတော့ဂါဗင်နဲ့အတူဘားမှရှိနေတော့စပွဲထိုးကသူ့ရဲ့ကားကိုကလေးတစ်ယောက်ယူသွားပြီလို့လာပြောပါတယ်။ဆန်တီယာဂိုလည်းတက္ကစီတစ်စီးကိုငှားပြီးသူ့ရဲ့ Lamborghini ကားနောက်ကိုအပြင်းထန်လိုက်ပါတော့တယ်။အချိန်ပြင်းပြင်းမောင်းနှင်ပြီးနောက်မှာတော့အဲ့ဒီကလေးဟာဖုန်းအော်ပရေတာရုံးကိုဝင်တိုက်မိသွားပါတယ်။ဆန်တီယာဂိုကကလေးကိုဆေးရုံအမြန်ပို့ပေးခဲ့ပါတယ်။ဆေးရုံမှာရဲတွေကသူ့ကိုစစ်မေးနေတော့သူနောက်ကိုတကောက်ကောက်လိုက်နေတဲ့သတင်းထောက်ကအခွင့်ကောင်းယူပြီးဓာတ်ပုံတွေရိုက်ပါတော့တယ်။ဆန်တီယာဂိုကစိတ်မထိန်နိုင်ပဲသတင်းထောက်ကိုထိုးလိုက်ပြီးကင်မရာကိုဖျက်ဆီးပစ်လိုက်ပါတယ်။သတင်းထောက်ကသူ့ကိုတရားစွဲဖို့ပြင်ဆင်ပါတယ်။တခြားနည်းလမ်းမရှိတော့တဲ့ဆန်တီယာဂိုဟာသူ့ရဲ့အေဂျင့်ဟောင်းဂလင်းကိုအကူအညီတောင်းပေမဲ့ဂလင်းကညှင်းဆိုခဲ့ပါတယ်။မင်းဘာသာမင်းပဲဖြေရှင်းလိုက်တော့လို့ဂလင်းကပြောပါတယ်။အချုပ်ခန်းထဲမှာအချိန်တော်ကြာဆင်ကျင်သုံးသက်ပြီးနောက်မှာတော့သူပြန်လည်လွတ်မြောက်လာပါတယ်။အဲ့ဒီအချိန်ကစပြီးသူဟာအရင်ကထက်နှစ်ဆပိုပြီးစူးစမ်းလေ့ကျင့်ခဲ့ပါတယ်။သတင်းစာမျက်နှာတွေမှာအရှုပ်တော်ပုံတွေအစားအောင်မြင်မှုသတင်းတွေနဲ့ပဲပြည့်နှက်စေရမယ်လို့သူဆုံးဖြတ်လိုက်ပါတယ်။မကြာခင်မှာပဲချန်ပီယံလိဆီမီဖိုင်နယ်ပွဲစဉ်ကလည်းနီးကပ်လာပါပြီ။